စိတ်ပတိရစိတ်တယ်အချိန်သာကြာလာတယ်မထူးချဘူးဘာမှလည်းပြောင်းလဲမလာဘူးအကျိုးမရှိဘူးအချိန်ကုန်တယ်အစားစီးတဲ့ပြင်းညင်ညူမိကြတာထုံးစံပါပဲမိမိကိုမိမိအရင်မိကုန်းပြန်ထုတ်ပါတဲ့ငါရတနာသုံးပါးပေါ်တကယ်မမိတ်မတုံနဲ့တဝင်ယုံကြည်တော်သူဟုတ်ရဲ့လားနဲ့ငါထူးခြားခြင်းလို့ပတိစိတ်တာလားတော့ငါမှာဘာအနောက်ရှက်တွေရှိနေလဲလေငါပတိစိတ်ရင်တုံရင်တုံရင်ပါပဲဘာဖြစ်လို့လဲ ပဒီစိတ်တယ်တမထအလုပ်လုပ်တယ်ဆိုတာစိတ်ကိုအလုပ်ပေးပြီးကျင့်ရတဲ့အလုပ်ပါနောက်တနည်းကတော့ပဒီစိတ်တာငြိမ်းချမ်းမှုကိုရှာဖွေရှင်းတမျိုးပါတမထအလုပ်လုပ်တယ်ဆိုတာစီးပွားရေးလုပ်နေတာမဟုတ်တဲ့အတွက်ပဒီဘယ်နှစ်ပတ်စိတ်တယ်ဘယ်တော့ဖြစ်ရမယ်ဆိုပြီးအရှုံးမြတ်သဘောတွက်ဆလို့မရပါဘူးပဒီတွေစိတ်တယ်မထူးချဘူးဘာကြောင့်မထူးချရလဲလူသဘောလူသဘာဝကနည်းနည်းလေးလုပ်ပြီးအများကြီး
ပရိသလုံးချင်းစီအပေါ်မှာမိမိရဲ့စိတ်ဘယ်လောက်တက်ရောက်တယ်လဲမိမိပွားများနေတဲ့ဂုံတော့ဒါမှမဟုတ်ကားထားမှန်းတဲ့အပေါ်မှာအာယုံစူးစီးမှုဘယ်လောက်ရလိုက်တယ်လဲကိုကိုကိုပြန်ဆန်းစစ်ပါမိမိကိုမိမိမညာပါနဲ့အရေးကြီးတာကိုကိုကိုပြန်ပြီးမလိမ်မိစေဖို့ပဲပေါင်းမြောက်သွားတဲ့ပတိသမားတိုင်းဟာထူးခြားခြင်းလို့ဆိုတဲ့ရည်ရွယ်ချက်နဲ့ပတိစိတ်ကြတာမဟုတ်ပါဘူးစိတ်နေရင်စိတ်နေရင
တန်တရားမဝင်ပါနဲ့အဓိကကြတာမိမိရဲ့စိတ်ပါပဲတစ်သက်လုံးဗယံပရဖြစ်နေတဲ့စိတ်ကိုပဒီပတ်ရတရားကျော်လောက်စိတ်ပြီးအကြမ်းမြင်လဲလိုရှင်တိတ်ကြီးတွေလဲလိုရှင်လို့ပယ်ရမှာဘဝတခြားလုံးနေခြင်းလို့နေခဲ့တဲ့စိတ်ကိုအသိပညာဆိုတဲ့ချွန်နဲ့အုပ်ကြီးညိတ်အောင်တမာတိရအောင်တိဆောက်ဖို့ဆိုတာပယ်လွယ်ပါမလဲမရဘူးလို့မဆိုလိုပါဘူးမလွယ်ကူဘူးလို့ပြောချင်တာမလွယ်ဘူးပြောလို့စိတ်တက်မကြပါနဲ့လောကကြီးမှာတမိုးရှိတဲ့အရာတိုင်းလွယ်လွယ်ကူကူမရပါဘူးအရင်နည်းကြီးကြီးတော့တစ်ခုမဟုတ်တစ်ခုပေးဆက်ရတာပါပဲလွယ်ရင်လူတိုင်းမိုးဘောပြန်နေမှာပေါ့စိတ်ရှိပါသီလမြဲပါလူချင်းနဲ့စိတ်နဲ့မလောက်ပါနဲ့လူချင်းမှုမလူချင်းမှုဆိုတဲ့ကြားတဲ့ကစိတ်နဲ့လောက်ပါငါမှပါရမီမရှိပါဘူးလေဆိုပြီးစိတ်ပြတ်အားလျော့ပြီးမနေပါနဲ့ဒီတစ်ခါမရရင်နောက်တစ်ခါမရမချင်းစူးစားခွင့်မိမိမှာရှိနေတယ်ဆိုတာကိုမမေ့ပါနဲ့ပရိစိတ်နေတဲ့ဂုံတော်တွေကာထာတွေမန္တန်တွေအကုန်လုံးဟာသူ့အစွမ်းနဲ့သူကိုစီရှိကြပါတယ်ရှိနေတဲ့အစွမ်းကိုဖန်ဆုပ်နိုင်ဖို့ကမိမိရဲ့ဇွဲလုံလာဝိရိယပါပါရမီမပါဘူးဆိုပြီးစိတ်မပြတ်ပါနဲ့ပါရမီဆိုတာကဖြည့်ကျင့်ခြင်းပါလောဘမကြီးဘူးတော့လိုအပ်တာပေါ့နည်းနည်းလေးကျင့်ပြီးအများကြီးလိုချင်လို့ဘယ်ရပါမလဲဘယ်လိုပဲဖြစ်ဖြစ်စိတ်တက်မကြကြပါနဲ့